နာမည်ရောသိလို့ရချစ်ရင်ချစ်တယ်မုန်းရင်မုန်းတယ်ညင်းလို့ရတယ်နော်ခဏလောက်ရက်ပြီးတော့ကို့အစီတင်သိမ်းလို့ပြုပါပွင့်လေးမြင်သားရဲ့ဖြစ်ပဲလေရောက်ပိုင်ရရှိပါတယ်အဲ့နဲ့နာမည်ရောသိလို့ရနာမည်သိရောရှင်းရပါလို့မလို့လဲနာမည်လေးသိတော့ဒီစားစကားပြောရတာပို့ပြီးလွယ်ပြရပေါ့ဟုတ်လားရှင်းဟာလည်းတဲ့ကြီးပါလားပွင့်လေးမြင်သားတဲ့ခင်မှာချစ်ရင်ချစ်တယ်မုန်းရင်မုန်းတယ်ညင်းလို့ရတယ်နော်ညကြလို့ရှိရင်ကိုမင်းတို့အင်ရှင်းမှာဂီတာတီးပြီးတော့တချင်းလာဆိုမယ်တကယ်လို့ကိုချစ်သူအဖြစ်လက်ခံမယ်ဆိုရင်ကိုရဲ့တချင်းတန်လေးကိုထွက်ပြီးတော့နားထောင်ပြီးနော်ဟောဒါနဲ့ကိုမင်းကိုချစ်တယ်ချစ်တယ်